MacBook တင်မှာ Video Screen Record ဘယ်လိုဖမ်းမလဲ Touch Pro ပိုင်စံမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့မိမိအသုံးပြုနေတဲ့ MacBook တင်မှာအသုံးပြုနေတဲ့ Screen Background ကိုဘယ်လို Video Screen Record ဖမ်းမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ် Keyboard မှာ8ရဲ့ Command ရဲ့5ရဲ့ကိုနှိပ်ပြီး Record Box ကိုခေါ်ပါမယ် Record Box ရဲ့ဘယ်ဘက်က3ခုကတော့ရုပ်သည်း Screenshot ဖမ်းတာဖြစ်ပြီးအလဲရ3ခုကတော့ Video Screen Record ဖမ်းတာဖြစ်ပါတယ် Screen Record ဖမ်းရမှာလဲတစ်စိတ်တစ်ပိုင်းကို Screen Record ဖမ်းမလား Screen တစ်ခုလုံးကို Screen Record ဖမ်းမလားမိမိစိတ်ကြိုက်ရွေးချယ်နိုင်မှာဖြစ်ပါတယ်ပြီးရင် option ကိုနှိပ်ပြီးမိမိ Screen Record လုပ်လိုက်တဲ့ video ကိုဘယ်နားမှာတင်မလဲဆိုတာကိုမိမိစိတ်ကြိုက်ရွေးချယ်နိုင်မှာဖြစ်ပါတယ်ခုကျွန်တော်ကတော့ entire Screen Record ဖမ်းပြပါမယ် entire Screen Record ကိုနှိပ်ရွေးပြီးတော့ record ကိုနှိပ်လိုက်မယ်ဆိုရင် Screen Record ဟာစတင်ဖမ်းနေပြီပဲဖြစ်ပါတယ်အခုဆိုရင်အပေါ်အပါးမှာအဝိုင်းလေးပေါ်လာပြီး Screen Record ကိုစတင်ဖမ်းနေပြီပဲဖြစ်ပါတယ်Screen Record ဖမ်းနေတာကိုရက်ချင်ပြီဆိုရင်တော့အပေါ်အဝိုင်းလေးကိုတစ်ချက်နှိပ်လိုက်ပါအဝိုင်းလေးကိုတစ်ချက်နှိပ်လိုက်ရင်အောက်ညာဘက်ထောင်လေးမှာ box လေးတစ်ခုပေါ်လာမှာဖြစ်ပါတယ်အဲ့ဒီ box လေးကိုတစ်ချက်နှိပ်လိုက်တာနဲ့မိမိ Screen Record ဖမ်းထားတဲ့ video လေးကိုတွေ့ရမှာဖြစ်ပါတယ်ပြီးရင်အဲ့ဒီ box က dance ဆိုတဲ့ button လေးကိုနှိပ်လိုက်တာနဲ့မိမိ Screen Record ဖမ်းထားတဲ့ video လေးကို desktop ပေါ်မှာရယူနိုင်မှာပဲဖြစ်ပါတယ် Pro ပိုင်စံမှာနေ့စဉ် MacBook, Gaming Laptop, iPad နဲ့ latest tech gadget တွေရဲ့ tips and tricks တွေကိုနေ့စဉ်တင်ပေးသွားမှာမလို့ Pro ပိုင်စံကို like and follow လုပ်ထားပေးဖို့ request လုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်